ကိုယ့်ရဲ့စီးပွားရေးတွေကိုဒီထက်ပိုပြီးတော့တိုးတက်အောင်ဘာဆက်လုပ်ရတော့မှမသိဘူးကိုကတော့နည်းနည်းတော့တီတွင်ဆန်းသက်ခြင်းနဲ့ဒါပေမဲ့ idea တွေမရှိဘူးဆိုရင်အဓိကတော့ကျွန်တော်တို့လုံးလို့ရတဲ့အချက်တွေအများကြီးတွေကအဓိကတစ်ချက်ကကျတော့ပြိုင်ဘက်တွေကိုကျွန်တော်လေးစားပါလေးစားပြီးနိုင်သူတို့စီကသူတို့ဘာတွေလုပ်နေလဲဆိုတော့ကျွန်တော်လိုက်လေ့လာပါစဉ်းစားမပြတ်သူတို့ဘယ်ခြေလမ်းတွေလှမ်းနေလဲသူတို့ဘာလုပ်ဖို့အတွက်ဥတည်နေလဲဆိုတော့သိအောင်လေ့လာမယ်ပြီးတော့ရင်သူတို့အားတာချက်ဘာတွေရှိလဲသူတို့အားတာချက်တွေကိုအတူယူပါသူတို့စီမှာအားနည်းချက်တွေဘာတွေရှိနေလဲအဲ့ဒီအားနည်းချက်တွေကိုကိုယ့်ရဲ့အားတာချက်အဖြစ်ကျွန်တော်ပြန်ပြောင်းပါသူတို့မလုပ်ပေးနိုင်တဲ့အရာသူတို့စီမှာရှိနေတဲ့ရိုးပေါက်ကိုကျွန်တော်တို့ကအဲ့ဒါကိုအားတာချက်ပြန်ပြောင်းပြီးတော့အားတာချက်အဖြစ်ကျွန်တော်လုပ်ပါဗျပြီးသွားရင်ကျွန်တော်တို့ကဘာလုပ်သင့်သေးလဲဆိုတော့သူတို့မလုပ်သေးတဲ့ပေါ့နော်ဘယ်သူမှမလုပ်သေးတဲ့ခါကိုကိုယ့်ရဲ့လုပ်ငန်းမှာစပြီးလုပ်ပြီးတော့ service တစ်ခုကိုထပ်ပေါင်းထည့်လိုက်တာမျိုးပေါ့နော်သူများလည်းမလုပ်သေးတဲ့ခါမျိုးအဲ့လိုမျိုးလေးလုပ်ပြီးတော့ land တစ်ဖောက်ပါအဲ့ဒါဆိုရင်တော့အခုတွေးစရာ idea တွေအများကြီးရပါမယ်လို့မျှော်လင့်ပါတယ်အခုလိုမျိုးနောက်ထပ်အကျိုးရှိစေတဲ့ဗီဒီယိုလေးတွေကိုထပ်မံပြီးတော့တင်ဆက်ပေးစေချင်နေဆိုရင် comment မှာမှတ်ချက်လေးတွေရေးသွားပေးခဲ့ပါဦးခင်ဗျာအားလုံးကို ADS online class ကနေပြီးတော့ကျေးဇူးအများကြီးတင်ပါတယ်